Top 1 language school ကနေကြိုဆိုလိုက်ပါတယ်ဒီငလိပ်လိုအပြန်အလှန်ပြောထားတဲ့စကားအသွားလာလေးတွေကိုဖတ်ပြပြီးအတန်တွက်နဲ့မြန်မာအဓိပ္ပာယ်လေးတွေကိုတွဲပြီးသင်ကြားပေးသွားမှာဖြစ်ပါတယ်ဒီ dialogue လေးတွေရဲ့မတူညီတဲ့အမေးအဖြေလေးတွေကိုလေ့လာပြီးကိုယ့်ရဲ့နေ့စဉ်ဘဝမှာအမျိုးမျိုးအသုံးပြုလို့ရပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်ရင်လည်း like and share လေးလုပ်ပေးသွားနိုင်ပါတယ်နော် Dialogue 2 Hi နေကောင်းရဲ့လား Hi how are you doing Hi how are you doing အတော်လေးကောင်းတယ်ခင်ဗျာရော Pretty good yourself Pretty good yourself ဒီနေရာမှာ and you pretty good and you လို့လည်းအသုံးပြုလို့ရပါတယ် Pretty good and you ကောင်းပါတယ်ခင်ဗျာရောဒီညအားသလား Fine are you free tonight Fine are you free tonight အားပါတယ် Yes yes ပြပွဲသွားကြရအောင် How about going to a show How about going to a show မဆိုးဘူး Sound great Sound great Dialogue 3ခမရမနှက်ဖြန်ညအားသလား Are you free tomorrow night Are you free tomorrow night ဟုတ်ကဲ့အားပါတယ် Yes I am Yes I am ကျွန်တော်တို့အတူတူညစာစားကြရအောင် Shall we have dinner together Shall we have dinner together စားတောက်ဆိုင်ကောင်းကောင်းတစ်ခုကိုတွားဖို့စိတ်ကူးရှိသလား Do you have any special restaurants in mind Do you have any special restaurants in mind ရှိပါတယ်အစားအသောက်ကောင်းတဲ့နေရာတစ်ခုကိုကျွန်တော်သိတယ်ရှိပါတယ်အစားအသောက်ကောင်းတဲ့နေရာတစ်ခုကိုကျွန်တော်သိတယ် Yes I do I know a place that has excellent food Yes I do I know a place that has excellent food ကောင်းတယ်ကျွန်တော်ခမည်းနဲ့လိုက်ရမှာပျော်တယ် Okay I will be happy to join you Okay I will be happy to join you ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်လို့အခုလို့အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်တာယာတော့နေ့ရက်လေးတစ်ရက်ဖြစ်ပါစေ